ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒီຫນွေဦးဒေါ်လာရေးဘဲကိုရွေးနေပြီလေ။ဘယ်လောက်ရွေးဘယ်လောက်ထိရွေးပြီလေ။ပြောပြပါပြီတဲ့ကချင်ဖုံဖုံ။မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်စပဘူကူလာဘိုင်းနဲ့စာပြီးမှ40မိနစ်တယ်ဟိုမှာနော်နီယာပြောတယ်ခက်လာ40မိနစ်တယ်အဲဟိုဘေးကျေစုတင်တယ်မရှိလာကိုရနေတင်နဲ့စတဲ့ရဒီနေ့ဆိုရင်ဒီနေ့9ရက်ဆိုရင်နလပြီဖို့နလပြီဖို့4ရက်အလိုအထိတိုက်ရတယ်ဆိုတော့ဆရာထိုက်ဝင်လာမယ်ဆိုဝင်လာခဲ့လေအဲကျွန်တော်လက်ခံသေးလဲပဲအာဒီနေ့9ရက်နေ့မှာသူကစပြီးမှသူကမနေ့စတင်လာတယ်စံပရာဘုံပေါ့နော်ကိုရနေနောက်ပိုင်းမှာမြို့ကိုထင်းနေရေစခန်းကိုတင်းနေအကုန်လုံးတင်းပြီးအဲ့ဒီမြို့ကအဓိကထင်းချုပ်တာတဲ့စံပရာဘုံစခန်းကြီးကိုဘယ်သူတင်းလို့တင်းရမှမသိဘူးမသိဘူးဆိုတာကမလဲဆိုဟိုပေါ့အာတချို့ဒီဒုစရိုက်တွေကိုယ့်ရဲ့ညီကိုလည်းပါတယ်အဲကိုယ့်ရဲ့အချင်းချင်းကိုလည်းထွေးပေါက်လဲလဲပေးချင်တဲ့သဘောအနေနဲ့စောင့်နေအပိုင်းလေးလည်းရှိတယ်ဘာပဲဖြစ်ဖြစ်မတည်တည်မတည်ထက်တယ်လို့အဲမတည်အောင်ပေါ့နော်တို့တော့လည်းပဲစောင်းစောင်းနဲ့လူစကားနားမလဲလို့ဘူးဆိုရင်ကျွန်တော်ကအမျိုးဆိုတာမရှိတော့ဘူးလူမျိုးတူတယ်ဘာသာတူဆိုတာမရှိတော့ဘူးလူစကားနားမလဲဓမ္မနဲ့အဓမ္မဆိုတာတစ်ခုပဲရှိနေချင်းပါမတတ်နိုင်ဘူးရှင်းရတဲ့အပိုင်းလေးတွေရှိတယ်ဆိုတော့ဒီနေ့စံပါဘူးမြို့နဲ့အတူကျွန်တော်ဒိမ့်ပရရှိတဲ့စခန်းကကျွန်တော်တီးတလောက်ပေါ့နော်ဟိုမပြီးဆုံးနဲ့တည်တယ်လို့ပြန်ပြီးမှပြောပေးပါအကုန်လုံးက12ခု12ခုစခန်းပေါင်း12ခုပေါ့နော်စခန်း12ခု46လားရှိ46ဟုတ်မှာပါ46 40နေတခုပဲကျွန်တော် 46 လို့ပဲနားလည်ထားတယ်နော်စံပရာဘုမြေခရမြေကမ္ကြာရေစမရေကကမ္မေဖုန်လင်းရေရှောင်းခေါင်ရေဦးလိုက်ချက်ရေငါအကြံရေဖော်တော်ရေလော့ဖြူရေလော့ခုမြေဆိုပြီးစခန်းဆက်လို့ခုဒီနေ့ဒီနေ့အပီအစီတင်ပေးလိုက်တာဖြစ်တယ်ပြီးလည်းမပြီးနဲ့ကုန်လည်းမကုန်တဲ့စခန်းလေးတွေပေါ့အရန်ထူးဆန်းတယ်အရန်ထူးဆန်းတယ်ဒီဒီနေ့ဆက်တဲ့ခုဆိုဟိုတော့90ကျော်ဆားတရားကျော်ဒေးလေဒါကကြီးပြီးတဲ့တခုလုံးတော့မဟုတ်ဘူးတော့ဒီကျွန်တော်တို့မြန်မာပြည်မှာပုံဒီလူမျိုးစင်းနေဆိုပါတော့ဒီလူမျိုးစင်းနေဆိုဒီအရှိဒီအရှိဖက်ပေါ့နော်အရှိဖက်ဆိုဒါတော့မကုန်တဲ့ဟုတ်ရှိတယ်အဲ့ဒီပေါဝန်ကျင်မှာဘာလို့ရှိတယ်လဲဆိုကျွန်တော်တို့အကုန်လုံးကဘာကျော်တဲ့ကျွန်တော်တို့ချီတစ်ခါတော့အနီရောအစင်းရောပေါင်းပြီးမှတနိုင်ငံလုံးပိုင်းတိုက်တဲ့စခန်းတစ်ခုရှိရဂီတွန်ကြတယ်ဂီတွန်ရှိတယ်ဝထောက်ဘူးမရှိတဲ့ပန်စုံရှိတယ်ခဆူရှိတယ်ဒီအရှိပဲပါအဲ့ဒါတော့မစခန်းကြီးတွေအခုကျွန်တော်ပြောတဲ့ဂီတွန်တို့ဥထာတို့ပန်စွန်တို့ခဆူတို့ဘီအဲ့ဒီပုစတီတီလေးတွေရှိသေးတယ်ပြောချင်တာမကုန်ဘူးလေအဲ့လေစားနေတော့အကလောလေစားဆိုဟိုလေစားနေတော့ဝေးတော့ဒါပေမဲ့အဲ့ကနေဘယ်ဟုတ်ပြတ်တက်ရမလဲဆိုအခုဒီနေ့တိတ်လေးဟာတော့ဝိုင်းမော်မြို့နယ်ထင်ပါဘောနော်ဝိုင်းမော်မြို့နယ်ဝိုင်းမော်မြို့နယ်စမဆိုရင်စမကနေစမကနေအရင်တော့စမဝမ်လို့ခေါ်တော့စနာကုန်စမဟိုဘက်ကနေဆိုဝထောက်ကြနေတယ်ဒီဟုတ်တာပေါ့ဝထောက်ဆိုအရင်တော့အာဘူချုကွန်မော်တော့ရင်းတုံးဒေတာပေါ့နော်ဘူချုကွန်မော်တိုင်းမူလို့ခဲ့တဲ့နေရာအဲ့ဒီကျွန်တော်ဂါရယံကနေဝင်သွားရင်စံပိုင်ပေါ့စံပိုင်ကနေတက်သွားရင်တော့ဝထောက်ဆိုရှိရင်တုံးတချို့ပြန်စစ်ပွဲမှာလည်းလုခရရတဲ့ဟာတွေအဲ့ဒီလမ်းကစမားကနေတိုက်ပြီးလမ်းမပေါ့တာကျွန်တော်ဒီဟိုဘယ်လိုခေါ်လဲ
丢皮片多的了嘛，比什么干的嘞？你爱的我台湾的他店就那有那米面的，我爱干的就那那的椰来西不喏，你米其林的新品的贝呢椰来西不，谁呢？后边有嘛？天天吃贝椒不？这顿蛋加的嘞，爱的爱的椰来西呢，爱的什么功夫端午节？这顿蛋加的咯，哎，你那边什么的？爱的有啊，如几句话表扬。大路这边偷偷的啊，哎，他老阿达弄家呢，就让把这边偷偷些，没好过这边偷偷的。这边现在哎的爷来新楼的年呢，偏偏买的什么好得不喏，什么好得没说，这边偷偷的啊，哎，好比偷出来偷过，没偷钱的都贴回来了，有没交不回来贴了？现在啊，心急得得个，哦。连俺那老家那么地方，本来新大老人杀退了，好年那边，连那俺那要买的什么我要了呢？啊，得得得，俺那一抢了，啊，得得得呗，那的提名通过，那的得帮抢嘛，把披萨饼多少得吃到了。说啊，什么一诺啊，假如当乌龟西面，假如乌龟里启动啊的什么菜不喏？那的变变啊呢，白皮粗心段哎。假如不要没说丢皮皮包那的空港如果丢那个他要不然哎你丢那个呢假如不切比如说冲着冲着他的哎你冲着嘛我到下次我的啊都要不上个你那边奥嘛不上个谢嘛我你的奥嘛都好叫你把的夜店啊哦哎呀那空空空都要攀比比说呢都要激烈夸下嘛哎呀没得那个还是说对吗看嘞，都也气泡比嘛，个就阿摆气流呀。他们那边南京都的京都票津贴比嘛，俺他们嘛气，俺他们，弄路亚人，俺他们，都阿亚达罗，达罗西的，阿里俺了。切啥哦？哎呀嘞，假如变电多也不要多么来是嘞，假如钱买不是不，比如假如把叫拿破好的卡提来的拿破，哎呀嘞，他心多也着好来啥费心了哦，是咯。哎的，阿库表情啊，哎的什么路公路阿古路的呢？提来是看蒙生的苦老些的，哎啦，假如外貌没有那天嘛罢了。所以来山那路危呗，所以就开CNF 个，假如 CNF 啥票开得起嘛 ，CNF 嘛，把开得客气，所以但母路那个 CNF 话路基了，哎的呢啊，就那表现的就啊蛮密来的，第二就不麻烦公路把第六就那 A 路，钱那么多路，那差还没了，就那表现没不我的路里，第来的喏。地来的，是咯。就那旅游多那也个，地内也啊有个喏，土土生生，啊路有呢嘞。是咯，庙旁也啊有个，地就那路，地用的啥不要，地没看没离开也斜拍不，啊斜拍，没看也斜拍强古，都阿古龙地，比阿那块强。别的对不起了，个亲笔的，个亲笔的，哎嘛，啊，可的呢，从不拉布姆罗巴罗孙，都超事业的啊，啊，就那也很多表白路了没有，都超介绍了，地位可以西边，就表白可没少，都超现代了不呢？就那哪里的了孙？就那哪里的了？雷拉米的了不呢？对啊，啊，把路也来熟了。背书啊的，撇啊的，那就是看出来马代去嘛，对吧？背书嘞，撇写写撇嘞，哎，录写写录嘞，因为带得去嘛，来来来呀，因为对吧？对，事业比较的，就叫对吧？事业，我不要了，搞完了，那就没有人带下不了，顶路呀的，还是没有跑对吧？啊，公路撇比嘛。哎，对吧？马哈比哈呢？
ลูกยาราพี่เดียวเอราดูจีเรชิมาคือชิมปีเนี่ยเชียบยันละเลยสิบเมียอู่ว่าเบม่าบ้าพี่ไม่สมดีอู่มาดีอู่งารู้เราตัวข้ามมีเบม่ากูตัวเบียวเบลูเมียชูตีเดียร์เบียวเบลูเมียเดียไปเลยสิมีชินามีชินามีชินารู้จีรู้จีรู้นำปองยาโรมีชินามุพองนุมาสีเดียวมีชินามาดูรีเยี่ยมจีเอ็มพีมุทเฮบานะไล่ยาไล่ยาเนี่ยมาตัวบานะนี่นู่ดีเดียดีเนี่ย มีชนะเลสิกเลยบินขยันเลยจ้าเลยตัวที่น่าด้วยเลยจ้าเลยที่น่าด้วยจ้าดีกว่าเนี่ยลูซิกไม่ใช่หรอตัวว่าเชียร์หนุ่ยยามีมาดีเดียมละกล้ามหน้าเยอะใครไหมลูกหลานดัดเดียมสำหรับชิมปีเนี่ยมามีที่เนี่ยเทียร์เลยจีโร่ปีทองสุดาเลยลืมอยู่บางส่งไปนะบางส่งก็อยู่ที่ไซเนี่ย ยามุชุลายมาถอยมาในลูกเจ้าเราดีลูกแม่อาจารย์เบชินะปีมากระชิมปีเนี่ยสี่ปีมาพี่เราไม่สุราเบลุ่มยาวตบปีเนี่ยลุ่มพี่มาสกายเนี่ยอัตเทปไปเนี่ยกระชิมปีเนี่ยตัวตัวพี่พี่เนี่ยเราสอนสกายเนี่ยอัตเทปไปลูกเนี่ยกระชิมปีเนี่ยทุกที่เป็นเจ้าเรากระชิมปีเนี่ยมีที่เนี่ยไทยเนี่ยเจ้าเราประมาณนี้กูเรียกกระชิมเลยเช้าลุ่มอยู่บางส่วนเนี่ยสกายได้อัตเทปไปมามีที่เนี่ยไทยเนี่ยเจ้าเราประมาณ ยาคุมามิวรีแต่ดีวรีเนี่ยบ้าตัวดีลลอนเซซิสก็ไอ้ว่าจงวุ่นเนี่ยจงวุ่นเนี่ยสกายนั้นตัวเราเนี่ยกระชิมปีอะเป็นมาบาพี่เมื่อสุราอู้จันรัวเปียวลุ่มไม่อยากเป็นเนี่ยจงวุ่นเนี่ยอายุการอ่ะดันนู้ตัวลายเย่เย่ตัวเย่มหาบิวฮาบอเนาะไอ้นั่นกระชิมเนี่ยจันรัวบ่มาลุงเฮดุเย่ ผู้บังบิลลุกสองเนี่ยแต่ช้าอย่าใครเลยมหาเมฆเลยแต่ช้าดูมิวเลยมีอะไรบ้างจีโน่ตอนเปลี่ยวไปลุ่มมีอะไรหาเลยป่าเด็ดเลยจารุมหาเมฆเลยลุ่มมิวปังส่วนทุกที่ก็ชินเลยประมาณลุงเฮเลยแล้วเราเนี่ยจ้าเนี่ยไอ้จังเนี่ยตะกามาประมาณสักประมาณสักประมาณสักสกับยอดันจ้าวันเนี่ยเดี๋ยวเนี่ยออกมากระกำลุงอ่ะแกงลุ่ม เนี่ยทำมาประมาณลุงเอรีประมาณสักการ์นี่เราจ้าเลยไหมจ้าอย่างเลยไหมเอรีเดี๋ยวบอกที่อ่ะดีฉันรู้ประมาณลุงชูเนี่ยก็ชินประมาณลุงเอเนี่ยก็ชินลุงเอเดียวแต่ว่าบลูคอมเนี่ยสูทุยนวันลุงพี่ตัวพี่มาดีนู้นตัวไหนอยู่ตัวลุงเนี่ยนะพี่เดี๋ยวไอ้จังจารุต้องไปพี่มามีชูยี่มาชูยี่บลูคอมเนี่ย เปล่าจ้ากูมันดูวุ้ยมวยเออเบ้ฮ่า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 ฮ
ဝူရံတဲ့အဖွဲ့အစည်းကြီးတဲ့သူတို့တွေတောင်ပိုင်းဖက်မှာသူတို့ပြည်တနာတက်နေကြတက်နေကြထားခဲ့လဲတော့ဒီကောင်တွေစကားတွေတိတ်ထည့်ပြောလို့မရတော်တော်လေးကိုအောက်တန်းစားပစ်ထုံးမလေးမအောင်အဲ့ဒီတောင်ပိုင်းဖက်မှာရံဖြစ်နေတဲ့အဲ့ဒီမလဲမှာအစူရကြီးဥဆောင်ပြီးမှရှင်းပြအဲ့ဒီအစူရကြီးဥဆောင်ပြီးအဲ့ဒီအစူရဝူရံနေတယ်အောက်တန်းစားတခိုးချဘူးလို့ပြီးတွေတကယ်ကိုဝူရံနေတဲ့နီပင်းနေပေါ
Bakomnesu, exai gaumen luhur, through a pee ram be a suya pitong. No more in Jaro Chugung by Jenya Satangu, Pitu Bima, Natongshi Au, through a Kongu wound, Dwadagedo, the Chinchima di Sita ye, Tisung, Sunu ye Au, Kongu Bibian wound, Dwalim. So Jaro Dujima, Sunim Siamishi, Petoma, a shung babu. We would all like you, pin my yammy, so the Oxuria, tata doma yam. Sure, I don't general, and yadi damasino general, but my lungeru, general, don't shop your kitchenet abu bomba, kitchenet abu bomba, kitchenet abu bomba, kitchenet abu bomb, kitchenet abu bomb. Tabiomeno, a tap tap a kaka bioma, kitchenet abu bomba, John Sakai, die, oh, by God,
tiyan sanan shi de niya ga khu sa ne de niya lo sakai da ye ho yan phi ne de niya lo tiao ne tiao api ti ne de niya lo chano pyo da mho bu a la thru sei ne thru twa le me a chang sakai da ye a the bai ma shi de chano lo ye bama lu nge re bama chan si re ao bi ao ya bama lu nge re bama chan si re ka chin ne twa bu bang ba KPDM ne twa bu bang ba AA ne twa bu bang ba chano CNF no chin le ne gai ne bu bang ba thu ti phi you know ye thawra mix swi phi de thawra ni gu phi de KIA ne twa bu bang bi KIA ne a thu ka chin ne ne du sa gai dai gu chano lu myo ne ne lou pho de Pupong Chapa, Pawun Chapa, Lu, you know, Kwa Bichine, Dianele, you know, the chat, Kwa Bichine, Charu, Samasura, Tatamahunia, Peter. Samadu was in Wanong, Sajapungabono, Charu, Yangung Suya Lube, Janore, Chima, Tonga Kone, Samadu, Unu, Ayopa, Pito, Maru, Puma, Biu. ပြောက်တော့မယ်ငါတို့ရန်ကုန်ကစူရပဲကြံတော့တယ်အင်းစီလည်းပါတော့ရေအကုန်လုံးမြေမြူတွေလည်းပါတော့ရေနဲ့ကချင်ပြန်ပေါ့မယားမယ်ဆိုပြီးမှပြောနေချိန်မှာကချင်တတ်တယ်ပြန်ပြီးမှပါခဲ့တယ်မြန်မာတမိုင်းမှာကျွန်တော်မြန်မာနိုင်ငံကြီးကအခက်အခဲကြုံလာတဲ့ကြုံလာတဲ့အမေဒန်မြန်မာတမိုင်းမှာအမေဒန်ဗမာလူထုနဲ့အတူရက်တီခဲ့တာကချင်လက်နဲ့ကြဲတယ်ဖြစ်တယ်မြန်မာမျိုးပါပေါ့ရောင်ဆုံတဲ့ဘုံတ
Bermakna kumpulan parti lah yang sungguh jauh buk kecilan yang kaya tu. Mereka bermakna kumpulan yang jadi singgul lah sini. Akak-akak, akak-akak, alingnya kaya memang. Belum masih benar dah ni. Bermaklum juga ya mix sini sini sebab cuma beberapa ni. Ini, ajaran jauh tamai sebab lumau dia ni, tamai sebab lela thaya ni sudah ayah sini. Jauh. Tamai bihun ciri ciri dah ni tu ya le, yang ni ni semaru sembrabum, soalan, sembrabum mata, jadi apa cium ni, lo ni nubu dia awak, soal apa mah angpai sini le, jadi bido tamu doa dah le, kecil ni biar mahu puna, jadi rumyu bangsun bangsa, tu tu bapa mah jenzi le, amnya siapa, soal ni bapa mah jenzi le, kecil Kukuri ni apa mah kukuri ku, ni no lelami ni, ni ni cik set set tu, bima tu ku kumpul di ni elu cina ro elu we ngale ni, semaru di ni sun sekarang sana kurang, tu ya tema sana kurang, tinggi dah, tu ku kumpul di ni elu cina ro di luwe kong abe cina, set tu jawa, ni no lelami tu ro set tu bima tu ku, ada hindu na cuira we pipi tu kuku wa something wa. Terus bless lu coba lu, nengah nengah macam yang ni dia, jauh semangat ni kuri, sumpah buma ni kuri, kecil lu mulu leh jono, kau habis ni, jauh ke buho buat sedoi, bapa macam video buat semangat lu, jauh sumpah bumbu ha, ini sekarang senang kurang lah jono nama kita membiar lu, ada orang bersih ni lu lu, kumpul baca balu, terus lelah mili lah. Setua bima, dulu cenderung mian tau, ni ni mian yang mana setua bima ni tu, komputer baru, nengah nengah macam ni dek, kecil ni dek nengang, cenderung yang kemar mili, bima, lutu nengang, cenderung nengah kong abe cina, pilih lo, di ni cenderung phone dek kalah dek, phone dek selam, so cenderung di ni live bu, di mana ben halam eh, pisca. Kumpul ya deh, soalnya no lain sele tapi lupa malu no pisca kamu ada no, bicara sudi ne, yang sini aku cile, yang sini aku pihak yang kongsi bebas eh.